လိုဆန်ချင်းတစ်မျိုးအပြောအဆိုခံလက်ရပြီးဘာမှပြန်မပြောချင်းဟာလိုဆန်ချင်းတစ်မျိုးပါအဆိုကားခံလက်ရပြီးဘာမှပြန်မပြောချင်းဟာခွန့်လွတ်ချင်းတစ်မျိုးပါအထင်လွဲခံလိုက်ရပြီဘာမှပြန်မပြောချင်းဟာသဘောထားကြီးချင်းတမျိုးပါအဖြစ်အပျက်အမှန်ဆိုတာအချင်းကစကားပြောသွားပါလိမ့်မယ်စိတ်ထိခိုက်သွားပြီဘာမှပြန်မပြောချင်းဟာစိတ်ရင်ကောင်းချင်းတမျိုးပါမေတ္တာရဲ့အဲအနှွဲဟာအချင်းကသာတက်တည်ပြသွားပါလိမ့်မယ်ဘာကိစ္စအတွက်ပဲဖြစ်ဖြစ်စိတ်လိုပြီးမငင်းဆိုပါနဲ့ဘာအကြောင်းအရာကိုမှစိတ်လိုပြီးမရှင်းပြပါနဲ့နားလည်ပြီးသားသူတို့အတွက်ရှင်းပြဖို့မလိုအပ်သလိုနားမလည်ချင်တဲ့သူအတွက်ရှင်းပြလဲအပူဖြစ်နေတတ်တယ်စကားပြောတတ်ဖို့နှစ်နှစ်ပဲကျင်လိုက်ရပေမဲ့ပတ်သက်ပိတ်တတ်ဖို့တသက်တာကြိုးစားကြရမယ်လောကနေရာမှာအရာအနစ်နာခံတဲ့သူဟာနောက်ဆုံးမှာတကယ်မနစ်နာသလိုငင်းခုန်မှုမှာအရှုံးပေးတဲ့သူဟာလည်းနောက်ဆုံးမှာတကယ်မရှုံးပါဘူးခွန့်လွတ်ပေးသူကမျက်ပြေးသားပါ